မင်္ဂလာပါရှင်။အမ်စီအန်ဒရင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက်ကရစ်1,000ကျပ်ခွန်80ကိုကိုနဲ့ဒေါ်လာဇန်12ရက်နေ့ခရစ်နှစ်2019ခုနှစ်နိုဝင်ဘာလ3ရက်ကြာသပတေးနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့ နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တရုတ်နိုင်ငံကိုအလုပ်သဘောနိုင်ငံချစ်ကြည်ရေးထွက်ခွာသွားတဲ့တဲ့ပဋိပက္ခတွေပုံမှုဆိုးရွားမလာစေဖို့ဗာတီကန်အနေနဲ့မြန်မာအစိုးရရဲ့ရည်တည်ချက်ဘက်ကထောက်ခံနေတာဖြစ်တယ်လို့ပြောကြားလိုက်တဲ့အကြောင်း နိုင်ငံရေးမှာရန်သူမရှိလို့အားမျိုးချစ်စိတ်နဲ့တစ္ဆာတရားပြိုင်ဆိုင်မှုသာရှိတယ်လို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်းထေးကပြောကြားခဲ့တဲ့သတင်း။စားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အခုပထမဦးဆုံးအနေနဲ့တင်ဆက်ပေးသွားမှာကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစ
ပဲဖြစ်ပါတယ်။ဒီခီးစဉ်ထဲမှာတော့နိုင်ငံတော်တမင်ငံပုဂ္ဂိုလ်ဟာတရုတ်ပြည်သူသမ္မတနိုင်ငံသမ္မတမစ္စတာရှီကျင်းဖြစ်နေတဲ့နိုင်ငံတွဲဆောင်ဆွေးနွေးမှုတွေပြုလုပ်ဖို့ရှိနေတာပါ။ဒါအပြင်ပေကျင်းမြို့မှာကျင်းပမယ့်တရုတ်ကွန်မြူနစ်ပါတီနဲ့ပြည်ပနိုင်ငံရေးများပါတီ၏အစစ်မြင့်ခေါင်းဆောင်များဆွေးနွေးပွဲဖွင့်ပွဲအခမ်းအနားကိုလည်းတရုတ်ပြည်သူသမ္မတနိုင်ငံအစိုးရရဲ့အထူးဧည့်သည်တော်ဖြစ်တက်ရောက်မိကုံပြောကြားဖို့ရှိနေတာပါ။ဒီခီးစဉ်တန်းမှာတော့ဒေါ်အောင်ဆန်းစုကြည်နဲ့အတူလျှက်စစ်စွမ်းရည်ဝန်ကြီးဌာနနဲ့စောက်လို့ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းခိုင်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဦးစော်မြင့်မောင်သမရာယုံဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းသူစတဲ့ပုံကိုယ်တွေလိုက်ပါသွားတာပဲဖြစ်ပါတယ်ရှင်။ပဋိပက္ခတွေပုံမဆိုးရွားမလာစေဖို့ဗာတီကန်အနေနဲ့မြန်မာအစိုးရရဲ့ရည်တည်ချက်ဘက်ကထောက်ခံနေတာဖြစ်တယ်လို့ပြောကြားလိုက်ပါတယ်။နိုဝင်ဘာလ29ရက်နေ့ညနေပိုင်းကပိုယဟန်မင်းကြီးဖရန်စစ်ရဲ့၃ရက်ကြာခရီးစဉ်နဲ့ပတ်သက်ပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောရေးဆိုခွင့်ရှိသူတွေကပြောကြားလိုက်တာပါ။ဒါအပြင်မြန်မာနိုင်ငံဟာအနောက်အုပ်စုနိုင်ငံတွေရဲ့ဖိအားပေးတာကိုတွေ့ကြုံနေရပြီးဝေဖန်မှုမျိုးစုံကိုကြုံဆုံနေရချိန်တွေမှာဗာတီကန်အနေနဲ့မြန်မာအစိုးရဘက်ကရည်တည်ပေးနေတာဖြစ်တယ်လို့လည်းပြောကြားခဲ့တာပါ။အဲ့ဒီသတင်းစာရှင်းလင်းပွဲမှာတော့ပိုယဟန်မင်းကြီးရဲ့ပြောရေးဆိုခွင့်ရှိသူမစ္စတာဂျရက်ဘတ်အပါအဝင်မြန်မာနိုင်ငံကကတ်သရစ်ဆရာတော်ကြီးတွေပိုယဟန်မင်းကြီးရဲ့မြန်မာနိုင်ငံခီးစဉ်ဆိုင်ရာပြောရေးဆိုခွင့်ရှိသူဖာသာမာရီယာနိုစိုးနိုင်တို့ကအဓိကရှင်းလင်းပြောကြားခဲ့တာပဲဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်အစိုးရရဲ့2018ခုနှစ်ငွေလုံးငွေရင်သုံးစွဲခွင့်တင်ပြချက်ကိုဘတ်ဂျက်ခွဲဝေမှုစနစ်မကျတဲ့အတွက်လွှတ်တော်ကပယ်ချလိုက်ပါတယ်။ဒီသတင်းကိုတော့ MCI ရခိုင်ပြည်နယ်သတင်းတောက်မင်းမျိုးနယ်ကတင်ဆက်ပေးထားပါတယ်ရှင်။နိုဝင်ဘာလ30ရက်နေ့ကရခိုင်ပြည်နယ်လွှတ်တော်ရဲ့အဆုံးအဖြတ်ကိုခံယူဖို့အတွက်ရခိုင်ပြည်နယ်အစိုးရရဲ့2018ခုနှစ်ပထမ6လပိုင်းအတွက်ငွေလုံးငွေရင်း30ခွင့်တင်ပြချက်ကိုစနစ်မကျတဲ့အတွက်လွှတ်တော်ကပေးချလိုက်ပါတယ်။ရခိုင်ပြည်နယ်အစိုးရကရေးဆွဲထားတဲ့အဲ့ဒီဘတ်ဂျက်ငွေခွဲဝေ30ခွင့်ဆိုင်ရာတင်ပြချက်ဟာလွှဲမှားမှုတွေရှိနေပြီးတချို့ကိစ္စတွေမှာအမှန်တကယ်ကုန်ကျမဲ့ငွေကြေးပမာဏထက်ပိုရှင်ရေးဆွဲထားတာတွေနဲ့ဒေသနဲ့မကိုင်းညီတဲ့လုပ်ငန်းတွေကိုထစ်သွင်းရေးဆွဲထားတဲ့အတွက်ပေးချလိုက်တာဖြစ်ပါတယ်။ဒါကျွန်တော်တို့ပြည်နယ်မှာအဓိကကျွန်တော်တို့အခြေခံရွေးချယ်ဖြစ်တဲ့ infrastructure ပေါ့ကျွန်တော်တို့လမ်းရေမင်းကျွန်တော်တို့အကုန်လုံးလိုအပ်တဲ့ဓာတ်တွေကိုအဓိကထားရေးဆွဲပေးနိုင်ကျွန်တော်တို့ဒီမိမိတို့လိုအပ်တဲ့ပေါ့ပေါ်တက်ဆောင်တွေရေးဆွဲတဲ့အတွက်ကျွန်တော်တို့လွှတ်တော်ကိုယ်စားလှယ်တွေကဒီမှာအစိုးရဘက်ကတင်ပြတဲ့ဟာကိုကျွန်တော်တို့ထောက်ပြဆွေးနွေးပြီးတော့ကျွန်တော်တို့ပြန်လေးပြုပြင်ဖို့အတွက်ဒီလွတ်တော်မှာကျွန်တော်တို့ဆွေးနွေးခြင်းဖြစ်ပါတယ်။ရခိုင်ပြည်နယ်အစိုးရတင်ပြထားတဲ့ရသုံမှန့်ခြင်းငွေစည်ရင်းဟာပြည်သူတွေကိုအကျိုးပြုတဲ့ငွေစည်ရင်းတစ်ခုမဟုတ်ဘဲဌာနတွေကတင်ပြချက်တွေအပေါ်အခြေခံရေးဆွဲထားတဲ့ငွေစည်ရင်းသာဖြစ်တဲ့အတွက်အစိုးရအနေနဲ့ပြန်လေသုံးသပ်ပေးဖို့အကြံပြုခဲ့တာဖြစ်ပါတယ်။ဒီအစိုးရအဖွဲ့အနေနဲ့ဒေသမှာကျွန်တော်တို့အမှန်တကယ်ဒေသအခြေအနေကိုသိတဲ့လွှတ်တော်ကိုယ်စားလှယ်များဤဒီဒေသဖွံ့ဖြိုးတဲ့အတွက်ပေါ့တင်ပြတဲ့ဟာကိုအလေးမထားဘူးသက်ဆိုင်ရာဌာနပြည်နယ်အဆင့်ဝန်ကြီးဌာနတွေကတင်ပြတဲ့ဌာနဆိုင်ရာတော့တင်ပြချက်ပုံမှာပဲအလေးထားတဲ့အတွက်ဒါမလိုလားအစ်တပြည်သူကပြည်
ဒီသူကမန္တကေအကျိုးပြုမဲ့လုပ်ငန်းတွေကိုမဟုတ်ပေနဲ့လူရဆွေးပြီးရေးစစ်ထားတဲ့ပဲကျဲဆိုပြီးတော့ကျွန်တော်လည်းမြင်ပါတယ်။အဲ့ဒီငွေစင်းအသွင်ပြုမှုမူကျန်းတဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်အစိုးရအဖွဲ့နဲ့လွှတ်တော်ကိုယ်စားလှယ်တွေတွဲဆုံဆွေးနွေးခဲ့တဲ့အခါကိုယ်စားလှယ်တွေဘက်ကတင်ပြခဲ့တာတွေကိုထည့်သွင်းရေးဆွဲထားတာတွေလည်းမရှိဘူးလို့လွှတ်တော်ကိုယ်စားလှယ်
ဒီကနေ့ကျွန်တော်တို့အခြေခံရွေးချယ်ပြည်ထောင်ပြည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 
ဒီပကားတွေပုံမှုဆိုးရွားမလာစေဖို့ဗာတီကန်အနေနဲ့ရန်သူမရှိနိုင်ငံရေးပါတီအချင်းချင်းနိုင်ငံလူမျိုးနဲ့ဒေသအကျိုးအတွက်လှုပ်အားပြန်ဆိုင်တာမျိုးချစ်စိတ်တဲ့ပြန်ဆိုင်တာသစ္စာတရားပြန်ဆိုင်တာတွေသာရှိတယ်လို့ပြောကြားထားတာဖြစ်ပါတယ်ရှင် ဘာသာတစ်ခုလူမျိုးတစ်ခုအတွက်ဘယ်တော့မှနိုင်ငံရေးမလုပ်ခဲ့ဘူးလို့88မျိုးဆက်ចောင်းသားកောင်းဆောင်တယောက်ဖြစ်တဲ့ကိုမြအေးကပြောကြားလိုက်ပါတယ်။ဘာသာတစ်ခုလူမျိုးတစ်ခုအတွက်ဘယ်တော့မှနိုင်ငံရေးမလုပ်ခဲ့ဘူးလို့88မျိုးဆက်ចောင်းသားកောင်းဆောင်တယောက်ဖြစ်တဲ့ဦးမြအေးကပြောကြားလိုက်ပါတယ်။ရွေမာလာ30ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်အဲ့ဒီလိုပြောကြားခဲ့တာပါ
ဒီကနေ့ကတော့ဒီပကားရီပုံမှုဆိုးရွားမလာစေဖို့ဗာတီကန်အနေနဲ့အခုလဲလုံနေတာဖြစ်တယ်လို့နောင်လဲဒီတိုင်းပဲလုံနေအောင်ပါပဲလို့လဲရေးသားလိုက်တာဖြစ်ပါတယ်။လက်ရှိအချိန်မှာဆိုရင်တော့ရှစ်ဆက်ရှစ်မျိုးဆက်ចောင်းသားကောင်းဆောင်တူဖြစ်တဲ့ဦးမြအေးဟာရှစ်ဆက်ရှစ်ငင်းကြရင်နဲ့ပွင့်လင်းလူဖွဲ့စီကနှုတ်ထွက်တဲ့ဆိုတဲ့သတင်းတွေလဲထွက်ပေါ်နေတာဖြစ်ပါတယ်ရှင်။ အမျိုးသားရေးသမားကအမျိုးသားအကျိုးစီးပွားကသာအဓိကဖြစ်ပြီးနိုင်ငံရေးသမားကတော့ကိုကျိုးစီးပွားကသာအဓိကဖြစ်တယ်လို့အမျိုးသားရေးဆရာတော်ဦးဝီသူကမိန့်ကြားလိုက်ပါတယ်။နိုဝင်ဘာလ30ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာအမျိုးသားရေးစိတ်ထားနဲ့နိုင်ငံရေးစိတ်ထားဆိုတဲ့ခေါင်းစဉ်နဲ့စောင်းပါတဲ့ဘုတ်ရေးသားပြီးဖော်ပြလိုက်တာပါ။ အဲ့ဒီဆောင်းပါးထဲမှာတော့ဆရာတော်ဝီရသူကအမျိုးသားရေးသမားကသတင်းမှန်ကိုပင်ပြောတင်သူကိုမှပြောပြီးနိုင်ငံရေးသမားကတော့သတင်းမှားကြီးကိုပင်မပြောတင်သူကိုလည်းပြောတတ်တယ်လို့လည်းရေးသားဖော်ပြထားတာဖြစ်ပါတယ်ရှင်။ 2018ပညာသင်နှစ်အတွက်ပညာသင်ဆုချင်းမြင့်မဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံအခြေစိုက်နော်ဝေနိုင်ငံတန်ယုံနဲ့ရန်ကုန်တက္ကသိုလ်တို့သဘောတူစာချုပ်လက်မှတ်ရေးထိုးခဲ့ကြပါတယ်။ David တော်ပညာသင်ဆုလို့အမည်ရတဲ့ပညာသင်ဆုအစီအစဉ်တွေအတွက်စာချုပ်ချုပ်ဆိုခဲ့ကြတာပါ။အဲ့ဒီပညာသင်ဆုကိုရန်ကုန်တက္ကသိုလ်မှာတက်ရောက်နေတဲ့ထူးချွန်ကျောင်းသားတွေကိုချီးညွှန်ပေးသွားမှာပဲဖြစ်ပါတယ်။ ဒီပညာသင်ဆုအစီအစဉ်ရောက်ပြည်내နဲ့တိုင်းဒေသကြီးအသီးသီးကနေလာရောက်ပညာသင်ကြားမဲ့ထူးချွန်ကျောင်းသားတွေရန်ကုန်တက္ကသိုလ်မှာသမိုင်းဒါမမဟုတ်လူမှုရေးဘာသာရပ်တွေကိုသင်ကြားနိုင်ဖို့ထောက်ပံ့ပေးနေတာဖြစ်ပါတယ်။ဒီလိုပညာသင်ဆုတွေချင်းညံ့ရတာနဲ့ပတ်သက်ပြီးနော်ဝေးနိုင်ငံတန်ယုံကလူ့အရေးမြင့်မှာရင်းနှီးမြှုပ်နှံမှုဟာတိုင်းပြည်အနာဂတ်ဖွံ့ဖြိုးရေးအတွက်အရေးကြီးသောအခန
ဒီနေ့ဝေးတင်တက္ကသိုလ်ရဲ့စာမှုပွဲတွေမှာဝင်ရောက်ဖြစ်ဆိုသူ၄သိန်းခွဲနီးပါးရှိတယ်လို့အစိုးရကသတင်းထုတ်ပြန်လိုက်ပါတယ်။စာမှုပွဲတွေကိုအထူးပြုပါသားရွတ်တွေလိုက်၃တုတ်ခွဲပြီးအနီးကပ်တင်နန်းတွေဖွင့်လှစ်ပို့ချခဲ့တာ။ຫນွေမာလာစနေရနေ့ကနေ၃၀ရနေ့အထိတက္ကသိုလ်အသီးသီးမှာစစ်ဆေးခဲ့တာပါ။ ဒီလိုစစ်ဆေးရမှာတော့စာမှုပွဲဖြစ်ဆိုဖို့စည်ရင်ရှိသူ၅သိန်းကျော်တဲ့ကမှ၄သိန်းခွဲနီးပါးဝင်ရောက်ဖြစ်ဆိုခဲ့ကြတာပဲဖြစ်ပါတယ်ရှင်။အလုတ္တမားအနေနဲ့တရံဝင်ပြပအလုတ်ကန်ရှာဖွေရေးအေဂျင်စီတွေနဲ့ဆက်သွယ်ဆောင်ရွက်ကြဖို့အလုတ္တမားညွှန်ကြားရေးဦးစီးဌာနကသတိပေးပြောကြားလိုက်ပါတယ်။ဒီအကြောင်းကိုတော့ MCN သတင်းတောက်တင်ပေါင်းထွေးကတင်ဆက်ပေးထားပါတယ်ရှင်။မြောက်ရီမြို့ကနေထိုင်းနိုင်ငံကိုတွားရောက်လုပ်ကန်ကြမဲ့အလုတ္တမား60ကျော် တရားမဝင်စေလို့ဖို့အစီအစဉ်တွေကိုမြောက်ရီမြို့အလုတ္တမားညွှန်ကြားရေးဦးစီးဌာနကဖမ်းဆီးရမိခဲ့ပြီးနောက်ပိုင်းမှာပြပကိုတွားရောက်လုပ်ကန်ကြမဲ့အလုတ္တမားတွေအနေနဲ့တရားဝင်ပြပအလုတ်ကန်ရှာဖွေအေဂျင်စီတွေနဲ့သာဆက်သွယ်ဆောင်ရွက်ကြဖို့အလုတ္တမားညွှန်ကြားရေးဦးစီးဌာနကတတိပေးပြောကြားလိုက်တာပါ။အဲဒီနေ့မှအထူးဂရုပြုဖို့ကတော့ဒီအလုတ္တမားတွေအနေနဲ့တရားဝင်ဖွင့်စည်းတွေနဲ့သာ
ဒီကနေ့ရှေ့ပြောင်းလူသမားတွေမှာနိုင်ငံသားစစ်ဆေးကပြမရှိတာကြောင့်နိုင်ငံကူးလက်မှတ်မလုပ်နိုင်ပဲတရားမဝင်နှီးတွေနဲ့သာထိုင်းနိုင်ငံကိုတွားရောက်လုကိုင်နေကြရတယ်လို့
ไอ้เดต้ามาเราทำไมกูยิ่งสอยเป็นในตัวดีก็เปลี่ยวไปเลยย้อนมาสิเดตัวดีอารมณ์ท่านยังในตัวดีอารมณ์เอาแล้วไม่ตัวจ้าไม่ถูกมาเดียวมันไม่ตัวจ้าเออเราจันทร์เราเดียวมันตัวบุตรเด็กขาจ้าเราตัวตัวเจ็บไปเลยได้ไหมตัวมาแค่เกิดสิเดียวไปแค่เกิดเลยสิเราจันทร์เราคลีดีกว่าเนาะลีน่าเอาเนี่ยท่านกูไล่เรา เออท้ายของปูไล่เลยด้วยคลีเดียคลีบัวมาเลยท้ายของวันเลยด้วยตัวเสื้อชิ้นนี้พี่เลยมาลาจารอบ่ตัวชุดคลีเดียส่วนคลีมาปูนี่เราไม่ใช่บ่เออเส้นนี้พี่คลีมาปูนี่ไม่ใช่ได้ด้วยมาปูนี่เสื้อชิ้นนี้พี่มาปูนี่ลูกบัวเลยไม่เลือกบ่เนาะเออเราจะเอาจันทร์เราเปลี่ยนเลยมาลาเราคุ้มมาเป็นนี่เลยด้วยกูเจนี่ไอ้คลีเดียมาปูนี่ไม่ใช่บ่เออที่คลีเดียบัสก็ลงมาส่วนปูวิโรบเลือกบ่โดยมาลาชาวเนี่ยก็ท้ายในงานกูเราตัวมาโค
ဒီကနေ့ကတော့ဒီပတ်သက်ပြီးတော့နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစူးစိတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းတခြားသူခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါ။MCN သတင်းဌာနရဲ့ထုတ်လွှင့်ပြသရုပ်သံအစီအစဉ်တွေကိုတော့ www.mcntv.bizne, facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News မီနယ်ထပ်မံပြီးဝင်ရောက်ကြည့်ရှုနိုင်ကြမှာပဲဖြစ်ပါတယ်။MCN သတင်းဌာနရ